အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့စာရေးဆရာငိမ့်ကျော်၏တန်တရာဘဝများစွာတိုင်အောင်ဆိုတဲ့ဝတ္ထုတော်တစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာတန်တရာဘဝများစွာတိုင်အောင်မင်းနဲ့ခင်ခင်ဆုနဲ့ဘယ်တော့လောက်လက်စွပ်ကြမှာလဲဟုမမလွင်ကျွန်တော်ကိုမေးသည်ဇွန်လထဲမှာပဲဆုရဲ့အမေတို့ကနေကောင်းရက်သာရွေးနေကြတယ်မမလွင်ဟုဖြေလိုက်သည်မမလွင်သည်ဖြန့်ထားသောသပင်ကိုဘီးဖြင့်ဖိချနေသည်မျက်နှာကိုတစ်ဖက်သို့လှည့်ကာခေါင်းကိုခန့်ခန့်ငိုက်ထားသည်မမလွင်၏အဖေဤကျမ်းမာရေးတင်ကျွန်တော်မေးသည်တော်တော်တက်တာလာပါပြီနောက်တလလောက်ဆိုဆေးရုံကဆင်းလို့ရပြီဟုပြောသည်တစ်ဆက်ထဲဖေဖေဆေးရုံတက်ခါနီးကလေးကမင်းတို့အိမ်ရောစုလေးတို့အိမ်ရောမမလွင်မရောက်ဖြစ်တော့ဘူးနေလာလေးငါလာကျွန်တော်ဤမိဘစုဤမိဘနဲ့မမလွင်ခင်မင်ရင်းနေသည်ကျွန်တော်တို့စေစံမြည်အကြောင်းကိုတိတာတိနေတိုင်ပင်ဆွေးနွေးရန်စကားမဟာနိုင်ခဲ့ဖခင်ဤကျမ်းမာရေးကြောင့်အလုပ်တွေများခဲ့ရသည်လူမမာဤတာဝန်အိမ်မှုတာဝန်ရုံးတာဝန်တွေထဲတွင်အချိန်ပြည့်မြုပ်နေသည်အမေတို့ကရောစုတို့မမေကရောဥစေယုံကိုတပတ်တခါမရောက်ဖြစ်တာမမလွင်ကိုတောင်းပန်ပေးပါတဲ့ကျွန်တော်ကိုမှားလိုက်ကြတယ်မမလွင်ဤဖြူဖွေးသောပါးနှစ်ဖက်သည်တာတာဆုံလာ၏ရပါတယ်ကွာကိစ္စမရှိပါဘူးဟုပြုံး၍ပြော၏မမလွင်သည်ဘီစပတ်ပတ်ပြီးအုံးစီပလင်းကိုဗီဒီယိုပေါ်သို့သွားတင်၏ချိန်ကလထိုင်တွင်ပြန်လည်ထိုင်ပြီးနောက်မင်းနဲ့စုနဲ့ကဘာလို့ဂမန်ကရန်လက်စွပ်လဲရတာလဲရှင်းနှစ်ဆိုဘွဲရပြီပဲအဲ့ဒီအထိဘာလို့မဆောင်နိုင်ကြတာလဲကျွန်တော်မဖြေတဲ့တစ်ချက်ရေ၍သာနေလိုက်သည်ကျွန်တော်မဖြေသေး၍ဆိုပါဦးမျက်ဝန်းနဲ့ပေါ်လွင်သောအကြည့်ဖြင့်ကျွန်တော်ကိုကြည့်နေသည်ဘာရင်မဟုတ်ပါဘူးစုကစိတ်ဆက်ထားရအောင်လို့ပြောတာနဲ့ကျွန်တော်ကကောင်းသားပဲဆိုပြီးစီစဉ်လိုက်ကြတာဟုဖြေလိုက်၏စိတ်မဆိုးလျက်နှင့်နေ၍နေသောနှုတ်ခမ်းသည်ပြုံးတုံတုံဆက်လူလူမျက်ခုံးထူနှစ်ဖက်ကိုမတိမတာတွန့်ကဇွန်လစီးဆက်ပြီးရင်ဝါကျွတ်တော့ယူကြမှာလားဟင်ကြောင်းပြီးမှဒါများกว่าဟုရေတံဖြင့်ပြောလေသည်ထို့နောက်တယောက်ကိုတယောက်စိတ်မချနိုင်ကြဘူးနဲ့တူတယ်ဟုကျွန်တော်ကိုစစ်စစ်ကြည့်၍ပြောသည်ဒီလိုတော့လည်းမဟုတ်ပါဘူးဟုကျွန်တော်ညင်းလိုက်သည်နှစ်ဖက်လူကြီးတွေကလည်းမင်းတို့ချစ်နေတာကန့်ကွက်ကြတာလည်းမဟုတ်ဘဲနဲ့ကွာမမလွင်ပြောကြောင်းကျွန်တော်ပြုံးလိုက်သည်ထိုခဏတွင်ကျွန်တော်တို့စကားမပြောမိကြကော်ဖီတွေအေးကုန်ပဲတောက်လိုက်အောင်လေတော်တော်ဟုမမလွင်ပြောသည်ကော်ဖီပကံတဝက်မျှတောက်ပြီးချိန်တွင်ဒါထက်မင်းစုလေးကိုချစ်တာဘာဖြစ်လို့ချစ်တာလဲကျွန်တော်ထက်ရှင်းနှစ်မြကြီးသောသူဤအမေးကိုအံ့ဩရသည်အပြိုကြီးပဲရည်စားမရှိတော့ဘယ်သိမှလဲဟုစိတ်ထဲကတွေးသည်ချစ်ချင်းမှန်လျက်အကြောင်းပြခက်တယ်တဲ့ကျွန်တော်လဲဧည့်သည်လိုပဲမခက်ပါဘူးကွာခုမင်းတက်ဘလောက်လဲ21နှစ်ပြောတတ်ရမှာပေါ့ကလေးမှမဟုတ်ပဲမလွယ်ဘူးလေမမလွယ်ဆိုပါတော့ကွာစုလေးကိုလှလို့ချစ်တာလားပါမှာပဲတခြားသူ့လိုလှတဲ့မိန်းကလေးတွေကြတော့မင်းဘာလို့မချစ်တယ်လဲကျွန်တော်ကောင်းခါသည်သူစိတ်တဘောကိုမျက်နှိုးတာလဲပါတယ်မမလဲသူမိဘချမ်းသာတာတို့ဆွေမျိုးတောင်တင်းတာတို့ကမပါဘူးလားတော်တော်အဲ့ဒါတွေကျွန်တော်မစင်စားမိခဲ့ဘူးဟုဖြေလိုက်သည်သူနဲ့လက်ထပ်ပြီးရင်အိမ်တောင်ရေးတာဝန်တွေထမ်းဆောင်ဖို့ရောမင်းကြိုတင်စင်စားထားလားဟုမေးသည်စင်စားထားတာပေါ့ဟုကျွန်တော်ဖြေသည်မင်းတော်သားပဲမမလွင်ကသူများတွေပဲမေးနေတယ်မမလွင်မှာချစ်သူရှိတဲ့နေ့ကြမှာကျွန်တော်မမလွင်မေးတာတွေပြန်မေးမယ်
妈妈论热烈的，热蛋的论的，热蛋热着吗？妈妈论趁机买要加牛个，可把宝妈每张么每条我都要。自家上顿十月热的，木屋这边一等呢，小闹到热蛋。腊八嘞，暑假牛角热辣，大票这边张辣嘞，暑假牛肉。大牛塞鼻张拉包后，每片个豆芽正好标的，所以标的这边板板内车拉的，前面照张内车拉的，每面打这个车拉的后正好停的，片路来你了没好了吗？好吧嘞，那家嘛片路肯比搞么点嘛吧，没看没偏人靠有舅妈收入吧，毛个脑地脑袋。在表达维护苏格表的，头脑几个蒙古三内的，潘格勒切个皮塔多，贝勒昌格勒维个，只能继续莫话。中国干他呀，亚贝勒的西罗的，这的西内的，楼下里头那看送的，对大家讲了的，对到越南里的，人都是会。现在的内战人，留不了平民来的手。那片水苗叶呢？如今另外要打了八百的，你怎么哦？毛啊，毛没没拍拍过，没买到我们家的微博。你上个太这么快来来，这个一盘过过，只能冷油烟。没人对你呢，忙对大伟，手表那个嘛，加进路手个没了包。小刚落户手个表的，只能看多多些的。现在嘛，是个一车一面内里的，所以一路送的，只能谈论是哪一，是某一年的，所以人家嘛，辩论哪一，说说偏要好呢，人家家人妹妹你嘛没打住嘞，拉家里没，来说拉不家嘛，妈妈论嘞要钱要你嘛，只能高年来的，只能懊恼的，这节书面书内为拉乎奥美亚伊。每天买茶多，一片水的，只能念数一家多，家有拉的。刘志坚自家标价的个，只能涨价抓，上你个呀的。每路一边要多卡，勒索来源是真个，撇顶来比撇涨，没标的。每个马那单片，一拉户收益。配个没马瑞，没几把瓜，那个这撇的说说家伙标的。爸妈冇不，都罗也都没个，得啥跑大个地路搞过啦？地把个别帮差别也没下啦。送些没收啦，些妈妈看一家啦后，没个老大的鸡标的，衰竭的收入拉的，真好的，钞票跟带来钱流标冇好，没有都没得呢，先把内地户，所以没把人家收的，炒炒别吧。哎，每个礼拜靠背吧户配个标的，开龙的这边背户属于每个个标的，只能先标标子，没好把握户，只能个属于每把个标的，没老户说个白差的，是果然有经验的户没有标标的，谁生也知道这点，不变到眼看的，只能个完没有力道的，只能的，地里也没许多该多撇拉的。什么讲来着？多多耶！妈妈论是搞过来，许多人啊，用钱没事家务，明白个变内路添加来嘞。妈妈论面那么讲，苏妈真正的在懊恼没事啊，只能苦骂地耶。所以这个得不得？你乖个吃嘞，是现在，没得阿龙目标。看别拿几桌表来的，妈妈论的特别秀恰恰到三表哥。另外，那拍片不干，这个啥物表的都不读书了，第二人讲没？都罗爱的都不读了嘛？没表了，慢慢论。没嘛，把别嘛没写不说了，慢慢论就嘛嘞。把讲不读个，第六老爹说了，哪个没来不？只那我们老拉的都也六七六百第二嘞，没六个没八嘞。爱的路表的都个，该也更新了，别路了，要家里了。门口里啦，山内啦，棚内啦，路过人啦路，树米巴嘎，
တိစီရမလိုပါဘူးလို့ဖြေတယ်တဲ့တဲလွန်စားဘာမှမရပါဘူးမမလွင်မမလွင်ဒီကောင်းတငိမ့်ငိမ့်နဲ့ရှိတဲ့ပြင်းတစ်ချက်ချသည်ကျွန်တော်နေသူစိတ်မှာမောနေပြီထင်၏ကျွန်တော်ရင်ထဲတွင်ပြောစရာစကားတွေပြည့်တိတ်ကာနေ၏မမလွင်နဲ့တွေ့လျင်ပြောမည်ဟုကြံရွယ်ထားတော်လဲစကားမကုံပြောရင်းနဲ့ပြောခြင်းစိတ်ကုန်ခန်းလာတဲ့ကဲ့သို့ရှိလေသည်အိမ်ရှိဘက်သို့ကျွန်တော်ငေးတာငေးနေ၏အာယုံကအရက်ဆယ်မျက်နာမကဝေယန္တာတစ်သားပန်းကနုတ်တွေကိုစိတ်ကူးထဲမှပုံတူကူသည်ရေတလျှောက်ကတစ်သားပန်းခွက်ပန်းပေါက်တွေကိုစိတ်ကူးထဲမှဆွဲရည်သည်မျက်နှာကျကြောက်ပြားဖြူတွင်ကန့်ညိနေသောပင့်ကူပိုးချီတွေကိုစိတ်ထဲကချစ်ချသည်မင်းစုလေးကိုတိတ်ချစ်လားအခုတော့ကျွန်တော်ရော့သွားပြီမမလွင်သူမင်းကိုမြတ်တာစိတ်မြတ်တာမှန်နဲ့မချစ်လို့သာတစ်စိမ့်ချိုးချိုးတာဖြစ်မှာပဲခန့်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 မရှိတာတော့သိကြတယ်ကញင်ပွင့်လာထီယုံနဲ့ပြိုကွဲသွားတဲ့အချစ်အိမ်မျိုးလေးမိုးညိုလာတဲ့ဖြင့်အလင်းရောင်ဆုတ်သွားသည်မိမိနဲ့ညီမလေးကလည်းမင်းတင်ကြပြီးအတော်စိတ်မကောင်းဖြစ်ကြတယ်ဟုပြောသည်ကျွန်တော်တက်ပြင်းချသည်ရင်ထဲတွင်နှလုံးသားပွတ်တွေမှုန့်မှုန့်ညက်ညက်ခြေပြုံးခဲ့တဲ့ကဲ့သို့ခံစားရသည်ညနာတွင်ဝေဒနာတင်းနေပေလိမ့်မည်မမလွင်သည်ကျွန်တော်ကိုမကြည့်ရက်၍ဖြစ်မည်မျက်လုံးလွှဲလွှဲနှင့်နေ၏မိုးနှောင်းကာလသို့ရောက်လာသည်ရှင်ထဲမှအချစ်နာသည်တက်တာရာကိုထင်သလောက်မရစိတ်သည်ညုံမိုင်းသောအယောင်ဖြင့်ရှိ၏ဖြည့်စေးမရှိသောအရာဟုကွက်ချင်သည်ကျောင်းစာတွေဝတ္ထုတွေမဂ္ဂဇင်းတွေသချင်းတွေရုပ်ရှင်တွေဖြင့်ကုကြည့်သည်ဗရတလန်တန်တလန်ကဲ့သို့ပင်ဖြစ်နေသည်မမလွင်ကကျွန်တော်ရင်ထဲကအခြေအနေကိုတွေးဆမိရန်တူ၏မင်းကိုမြင်ရတာစိတ်ဆင်းရဲလိုက်တာစိတ်နာရာရဲ့မချိမကန်တာရဲ့ဖြစ်တာကြောင့်မှမမလွင်ရမမလွင်ကပြုံးသည်ခုနေစုကမှားပါပြီလို့ပြေပြော်လာရင်မင်းကျေနပ်သွားမှာပါဟုပြောသည်ကျွန်တော်ကောင်းခါသည်မမလွင်အထင်ပါဟုစကားစိစက်ပွဲပြက်ရတဲ့တဲ့င်းကမြို့မှာပြန့်ပြီးပြီပဲဘာကြောင့်ဆိုတာလဲမကြဘဲဘယ်နေပါမလဲကျွန်တော်တိတ်ခါကြာနေတယ်လေမဟုတ်တရန်ဆွဆွဲထားတာခံရတဲ့တန်ကပျောက်ပါမလားမမလွင်ကျွန်တော်တွင်မကဘူးအမေတို့ပါဂုံပြက်တဲ့ကိစ္စကြီးဘယ်တော့မှခွင့်မလွတ်ဘူးမမလွင်မျက်မှောင်ကျုပ်လိုက်သည်ခေါင်းတစ်ချက်ညိမ့်သည်ကျိုခိုင်မမလွင်၏ညီမကဧကန်းသို့ထွက်လာသည်မနေ့ဖြန်မှမမလွင်လာမဲလို့မိမိကိုပြောလိုက်မယ်နော်ဟုမေးပြောပြောသည်အင်းဒါနဲ့ဒေါ်လေးကိုပြောပြအောင်သူမားထားတဲ့ပစ္စည်းကတပတ်ခါကျမှလာဖို့မယ်လို့တိလာမမလွင်မနေ့ဖြန်လာတော့ပြောပြမယ်လို့မမေးနဲ့အောင်ဟုမာသည်ကျွန်တော်လဲတရင်မေးလာပါအောင်မယ်လို့ဥရုကိုပြောပါဟုကျွန်တော်စကားကြုံမာသည်ကြပါရဲဖေဖေကအတော့ကိုကောင်းနေပါပြီဟုကျွန်တော်ကိုပြုံး၍ပြောသည်မမလွင်ညီမဆင်းသွားပြီးမှဦးစီလည်းကျွန်တော်မရောက်ဖြစ်ဘူးစေယုံတင်ထားတော့ကမှခဏခဏရောက်တယ်ဒေါ်လေးတို့အိမ်အနားသွားယူနေမှတစ်ခေါက်လာရောက်တယ်ဗျာကိစ္စမရှိပါဘူးကိုယ်ဝေဒနာနဲ့ကိုပဲဟုရေစရာပြောသည်ရင်ထဲမှာတက်တာမြည်ဟုထင်ရသောချိန်တွင်စုနှင့်ဆုံးလိုက်တိုင်းအစ်စ်ပြန်ဖြစ်သည်ညနေချင်းဆိုင်မဆုံးဖြစ်အောင်ကျွန်တော်နေသလိုစုတည်လဲသတိပြုကနေခဲ့ပေးလိမ့်မည်သို့တော့စာသင်ခန်းသွားချိန်ပြန်ချိန်စားတောက်ဆိုင်သွားချိန်တွင်ဆုံတတ်သည်မြင်သူကဥအောင်ကြွေးဆောင်ကြသည်ကြီးစုကိုမြင်သည့်အခါကျွန်တော်ဝမ်းမနေတော့သို့တော့စကားပြောခြင်းသည်ဆွဲဆိုချက်နှင့်ဆက်လျင်း၍တရားခံကိုကျွန်တော်ဖော်ခြင်းသည်ထိုကြောင့်ကိုမမလွင်အားမေးပြချင်လိုက်တာဗျာသူကခဏခေါချိုးရှစ်ခေါချိုးမျက်နာနဲ့မို့သူ့ကိုမင်းစိတ်ဝင်စားနေသည်မမင်းရှုံးနေမှာပဲသူကမင်းကိုမေးခဲ့တာကြာပြီစာမေးပွဲနှီးလာပြီအဲ့ဒါလေသတိထားအောင်တော်တော်ဂုံတူးနဲ့အောင်ရပါစေမယ်ဗျာမမလွင်စောင့်ကြည့်ဒီစကားပဲကြားကျင်ပါတယ်မင်းမမေတို့ကလည်းမင်းစိတ်လေးမှာပညာရေးအဖြစ်အစီဖြစ်မှာစိုးရင်ကြတယ်မမလွင်ကိုတော်တော်ဆိုးဆိုးရင်ရင်ပြောကြတာက
ကျွန်တော်ပြောလိုက်သည်စာမေးပွဲကြရင်ကျွန်တော်ကိုသူတို့တစ်ခုထပ်ပြောကြမယ်တိလာမမလွင်ကြမှာပေါ့အဲ့ဒီမိမရှုံနဲ့ရှုံနေလို့ကိုအကြမခံဝင်ဘူးမမလွင်ရဲ့သည်စာကောကြက်ပြီလားဟုမေးသည်နည်းနည်းကြက်ပါပြီလာဆန်းမှတည်တည်ချာချာကြက်မယ်ဟုပြောလိုက်သည်စနေတနင်္ဂနွေဆိုဒီမှာစာလာကြက်ဟုမမလွင်ပြောသည်စာမေးပွဲဖြေပြီးတော့နေကမမလွင်အိမ်သို့လာသည်နေဆောင်ချိန်ကျမှပြန်သည်ကျွန်တော်လိုက်ပို့သည်ကျွန်တော်တို့အိမ်နှင့်မမလွင်တို့အိမ်မှာမြို့မြောက်ဖက်စွန်းနှင့်တောင်ဖက်စွန်းမင်းကျောင်းကပြန်မရောက်ခင်မင်းမမေကမင်းကျောင်းပြောနေတာလမ်းမှာကျွန်တော်မျက်ခုံးလှုပ်တာဒါကြောင့်ကိုကျွန်တော်ရေမောပြီးပြောလိုက်သည်အကောင်းကိုပြောတာပါစာကျက်လို့စာမေးပွဲဖြေလို့မလေမလွင့်တာကိုဝမ်းသာအတင်ပြောတာပါဟုမမလွင်ကပြုံးကပြောသည်စုတို့ကြောင်းဘာမှမပြောဘူးလားမမလွင်ဟုမေးသည်မမလွင်ကခြေလှမ်းဖြည်းဖြည်းလှမ်းရင်စိတ်ဆိုးစိတ်နာစကားပြောကြတာပေါ့စုတို့ဘက်ကလုံးပုံဟုတ်မှမဟုတ်တာစိတ်ဆိုးတင်တာပဲလေကွာကောင်းပါတယ်ပြောတဲ့ကြားယုံနဲ့ယုံလေတတ်တဲ့မျိုးတွေကျွန်တော်ရောက်မသွားရတာတမျိုးတော့ကျွန်တော်ကံကောင်းတာပါပဲတွေးတော်တော်အေးလာတော့အခုလိုကြုံကြိုက်ရတာခက်ကောင်းကောင်းရဲ့နရွတ်တစ်ဖက်တည်းရှိတဲ့မိသားစုဆွေမျိုးတွေကိုကျွန်တော်မရောက်တာကံတီပေလို့မမလွင်ရယ်လေသည်ကျွန်တော်ပြောမိစကားကိုမိတ်နေခဲ့သည်ခုမှသတိရ၍အော်ပြောရအောင်မဲဘာလဲတော်တော်မမလွင်ကိုကျေးဇူးတင်စကားရယ်တောင်းပန်စကားရယ်မမလွင်သဘောမပေါက်ကျွန်တော်ကိုကြည့်သည်ကျွန်တော်စောက်တီးရမရဖြစ်နေတော့ကမမလွင်စိတ်သက်တင်းပေးခဲ့တာတွေလေစိတ်သက်မကြအောင်အပေးဖေးမခဲ့တာတွေလေအဲ့ဒါတွေအတွက်ကျေးဇူးတင်စကားပြောဖို့ပါတောင်းပန်တာကကျွန်တော်လူလိတ်ခံစားရတော့ကအလိုက်မသိခဲ့တာတွေအတွက်မမလွင်ဖေဖေဆေးရုံတင်ထားရလို့မမလွင်ပြများနေတဲ့အချိန်ကျွန်တော်ကကိုယ်ကိစ္စပဲကိုယ်သိနေတယ်မမလွင်စီနေရှိသွေးလာကြီးလာပြောဆေးရုံအတူသွားရင်လမ်းမှာလဲမမလွင်ကိုကျွန်တော်ဒီအကြောင်းအိမ်မှာလဲဒီအကြောင်းရုံစင်းလားဆောင်ပြီးလဲဒီအကြောင်းကျွန်တော်လိုက်မသိခဲ့တာအာမနာခဲ့တာတွေအတွက်တောင်းပန်ပါတယ်မမလွင်ကစကားမဆုံးမီပြုံးလေဤဒီစကားကပြောစရာလိုသေးလားတော်တော်ရဲ့ဟုဆိုဤကျွန်တော်အာနာပြုံးပြုံးသည်အားလုံးကိုအေးအေးဆေးဆေးပြန်တွေးနိုင်တော့မှကျွန်တော်သတိထားမိတာမို့ပါဟုပြောလိုက်သည်မလိုပါဘူးကွာမမလွင်စေတနာကိုမင်းသိရင်ပြီးတာပါပဲဟုပြောလေသည်ကောင်းလေးတယောက်နဲ့စိတ်ဆက်ဖို့ပြင်ဆင်နေပြတ်သွားတယ်နောက်၈လကြာမှအခြားကောင်းလေးတယောက်နဲ့လက်ထပ်ဖို့စီစဉ်နေစုရောစုမိသားစုကအံ့ဩစရာပဲစုကကျွန်တော်ကိုချစ်တယ်ထားကြားရတဲ့ကျွန်တော်တည်တင်မှန်တယ်ပဲဆိုသူခံစားရမယ်တစ်နှစ်ခွဲမတိုင်ခင်သူနောက်တစ်ယောက်ကိုချစ်လို့ရတယ်ဟောအခုလက်ထက်မယ်ဘလောက်များလွယ်လိုက်တလဲလို့ဟုကျွန်တော်ရဲတွန်းတွေးပြီးပြောလိုက်သည်မင်းကနှမျောနေတုံးလားမမလွင်မေးခွန်းသည်အဖြေကိုခက်စေသည်နှမျောစိတ်ရှိနေသည်မှာမှန်တော်လဲကျွန်တော်မပြောခြင်းစွန့်ပယ်လိုက်ခြင်းခံခဲ့ရလျက်နှင့်မျက်နှိုးဆုံမဲ့နေသေးလျင်မိုက်မဲရကြမည်ယောက်ျားတိတ်ခါကြကြောင်းဖြစ်နိုင်၍ပတ်သက်ဖူးသူတယောက်မို့လို့ပြောခြင်းစိတ်တော့နည်းနည်းပါးပါးရှိသေးတာပေါ့မမလွင်တတိယနေသေးတာကလုံးဝအုပ်တုံမပြတ်တော့သေးတဲ့သဘောပေါ့မဟုတ်ဘူးလားမညာနဲ့နော်ကျွန်တော်ရှက်ရဲရဲမိလေနာကြည့်ထားတဲ့လူတယောက်အနေနဲ့ဒီလောက်တော့ပြောခွင့်ရှိပါသေးတယ်မမလွင်သူ့ကိုမင်းချစ်နေသေးလားတော်တော်ကျွန်တော်ဖြေရခက်သည်မမလွင်ကျွန်တော်ကိုပြုံး၍ကြည့်သည်အတိတ်ပဲကိုမှန်းရခက်သည်ကျွန်တော်ကော်ဖီပကံကိုမမလွင်ကအေးအောင်မှုတ်ပေးသည်ကျွန်တော်ကိုကြည့်သည်မမလွင်အရင်တောက်ပါဟုကျွန်တော်ကပြောသည်မမလွင်ကကျွန်တော်အရင်တောက်ပါဟုပြောသည်မမလွင်ပြုံးသည်မမလွင်၏အနေရောင်နှက်ခမ်းနေသည်ဆိုပြေလျက်ရှိသည်ဆူးရှသောကြည်လင်မျက်လုံးစုံသည်ကျွန်တော်မျက်လုံးမှမခွာပါနှင့်မျက်ခုံးပေါ်မှလှပသောဆေးရောင်သည်ရနံ့တစ်မျိုးရသည်ပါမတနက်ခါသည်ကျွန်တော်နှာဝတွင်တင်း၍နေသည်
妈妈问我：“没谁抢答的啦多？怎么高年来的？怎么不考我来跑我点的？没谁抢答那个，没过没地来。怎么读第二件高年的？妈妈问对我打的瓜。怎么现在对生个呢看啥来呀的？妈妈问伊，六年多来跑我罗的，怎么伊来忙我收干他的？”ကျွန်တော်ရင်ထဲတွင်စိတ်ငနေခံစားခဲ့ရမှအသည်နှလုံးထဲမှာညက်ခနဲထိတွေ့လိုက်ရသည်ကျွန်တော်ရင်ထဲတွင်မမလွင်ကိုအားထားသောစိတ်သည်လှစ်ခနဲမိခိုးသွားလေ၏တော့မမလွင်၏ပထမဆုံးခေါ်ဝေါ်သောအခေါ်မမလွင်မင်းကိုမောင်အရင်းဆုံးလိုချစ်တာသိလားကျွန်တော်၏နှစ်လိုပွဲအပြုံးကိုသူသိပေလိမ့်မည်ကျွန်တော်၏စိတ်ကူးသစ်တစ်ခုကိုမမလွင်သိခြင်းမှသိပေလိမ့်မည်ကျွန်တော်၏အသက်နှလုံးအသစ်တစ်ဖန်မွေးဖွားလာခြင်းစတင်ပြီးကိုမမလွင်သိခြင်းမှသိပေလိမ့်မည်မမလွင်အခုထိဘာကြောင့်အသည့်ကျွမ်းတဲ့ကချစ်သူမရွေးခဲ့တာလဲမမလွင်၏ဘာပြင်သည်နှုတ်ထွေးသောနှင်းစီနေရောင်အထင်ကြီးစရာတယောက်မှမတွေ့ခဲ့လို့ပေါ့အခုကောရင်တယောက်ကိုတော့တွေ့တယ်လို့လို့ပဲဘာတူလဲမမလွင်စုရဲ့တော်ကတော့စီဘာလို့လာပြောတာလဲမမလွင်မေးသည်ကလေးခင်မွတ်တဲ့ဖိတ်စာစုနဲ့သူ့ယောက်ျားကဖိတ်ခိုင်းလို့တယ်ဟုကျွန်တော်အိန္ဒြေမပြတ်ပြောရသည်ရင်ထဲမှာဒေါသကမပြေမမလွင်သည်ကျွန်တော်ကိုအကဲခတ်သောအကြည့်မပြတ်ကြည့်သည်မမလွင်ဘာလဲတော့ကျွန်တော်ကိုမောင်လေးတယောက်လိုချစ်သလားယင်မဖြစ်မိမိကိုရိပ်မိဟန်တူ၏ကောင်းတာညိတ်၏ကျွန်တော်မမေးရရင်ခုံးနေသည်ရှည်ကြသောကာလကိုနှစ်ဦးစလုံးခံနိုင်ရေမရှိနာယီပင်ကြာမည်ထင်သည်မမလွင်ကိုမင်းအပြစ်တင်ခြင်းမီမလားကျွန်တော်ကိုတပါသောမိမသားတအူးနှင့်ညှီဆွန့်ခဲ့သည်ဟုမမလွင်ပြောခဲ့သည်စု၏အတော်သည်ကျွန်တော်ကိုပြောပြခဲ့ပြီစုကြေကွဲခဲ့ပြီဟုကျွန်တော်သိခဲ့ရပြီမမလွင်ကျွန်တော်ကိုဘာလို့နင့်နာအောင်ပြောရတာလဲမမလွင်မဖြေသူမဖြေရဲ့မဖြေရဲ့မဖြေဝန်သည်ကိုကျွန်တော်သိခဲ့ပါပြီသူတိတ်ခါကိုသူရှက်ခဲ့ပြီကိုသူသိသည်ကျွန်တော်သိပါသည်သူ့ကိုမချစ်နိုင်ကြောင်းသူအေကန်သိခဲ့ပြီဖြစ်လေသည်အမှတ်ခွန်ဇူလိုင်1985ကလျာအမျိုးသမီးမဂဇင်နားဆင်ပြီးခဲ့ကြတဲ့တူးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ